မင်္ဂလာပါဝန်ကြီးရှင့ဟုတ်ကဲ့မင်္ဂလာပါခင်ဗျာ်မြန်မာနိုင်ငံကိုဆိုက်ကလုန်းမုန်တိုင်းတစ်ခုဝင်လာဖို့ရှိတယ်လို့သိရပါတယ်ဝန်ကြီး NUG အစိုးရအနေနဲ့ဒီမုန်တိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုခန့်မှန်းချက်တွေလုပ်ဆောင်ထားတာရှိပါသလဲဟုတ်ကဲ့ခင်ဗျာဒီမုန်တိုင်းသတင်းရတော့လေအခုရက်ပိုင်းတွင်းမှာအရင်ပဲပြည်သူတွေလည်းသတိထားနေကြတဲ့သတင်းတစ်ခုဖြစ်တာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့ဒီကျွန်တော်ဒီ NUG ဆိုရလူတိုင်းဆန္ဒထောက်ထားရေးနဲ့ဘေးရန်နဲ့စီမံခန့်ခွဲရေးဝန်ကြီးဌာနမှာလည်းကျွန်တော်မိုးလေဝသနဲ့ပတ်သက်တဲ့ပညာရှင်တွေရှိတယ်။အဲ့တော့ဒီပညာရှင်တွေရဲ့ခန့်မှန်းချက်ရပြောမယ်ဆိုရင်တော့နိုင်ငံတကာမိုးလေဝသအေဂျင်စီရဲ့ခန့်မှန်းချက်တွေကိုပြန်လည်သုံးသပ်ထားတာပဲဖြစ်တာပေါ့နော်။ဒါတွေကတော့ဒီအရတော့လာမယ့်24နှစ်အတွင်းမှာဆိုက်ကလုန်းမုန်တိုင်းငယ်ဖြစ်ကိုရောက်ရှိမယ်လို့တော့ခန့်မှန်းထားတယ်ပေါ့။အဲ့တော့ဒီ21ရက်နဲ့22ရက်နေ့တွေမှာနေရာကွက်ကြားမိုးကြီးတာတွေမိုးသက်လေပြင်းကြတာတွေလေပြင်းတိုက်တာတွေဒါတွေကတော့သေချာပေါ့ဟိုဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီမြန်မာကန်ယူရခိုင်ကန်ယူရမ်းနဲ့ AR မြို့ကကျွန်းမဒေသတွေမှာတော့ဒီကနေ့ညနေပိုင်းဆက်ပြီးတော့မိုးသက်လေပြင်းနဲ့မုန်တိုင်းဒီရေကိုဟိုသတိပြုဖို့ဟိုလိုအပ်တယ်ဆိုတော့ဒါကျွန်တော်အနေနဲ့မိုးလေဝသပညာရှင်တွေခန့်မှန်းချက်ရသိထားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဝန်ကြီးရှင်ဒီဆက်ကလုံးမုန်တိုင်းကမြန်မာနိုင်ငံကိုကြားရောက်ဖို့ကတိတ်ပြီးလိုတော့တဲ့အချိန်ကလေးတစ်ခုမှာမုန်တိုင်းကကြားရောက်ဖို့ရမ်းဖို့အခြေအနေများနေပါတယ်ဝန်ကြီးရှင်အဲ့တော့အဲ့ဒီဖိုင်းကြီးကျွန်းနဲ့ရခိုင်ဒေသမှာရှိတဲ့ပြည်သူတွေအနေနဲ့မုန်တိုင်းကြားရောက်တဲ့ခါမှာဘာတွေကိုသတိထားဖို့လိုအပ်မလဲဘာတွေကိုပြင်ဆင်ထားဖို့လိုအပ်နေမလဲပြီးတော့ဘလို့အချက်လက်တွေကိုလုံဆောင်ထားဖို့လိုအပ်နေမလဲရှင်ဝန်ကြီးရှင်းပြပေးပါဦးအဲဒီကျွန်တော်တို့ဒီမိုးလေဝသနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ဒါဝန်ကြီးဌာနအနေနဲ့ကတော့လူတိုင်းချင်းဆန္ဒကူညီရေးနဲ့ဘေးရန်တွေတုံ့ပြန်ရေးလို့ပြောတဲ့အတွက်ကြောင့်ဘေးရန်တွေကိုဘယ်လိုတုံ့ပြန်ရမလဲဘယ်လိုကြိုတင်ဟိုကိုကာကွယ်နိုင်တယ်ဘယ်လိုတိထားရမလဲဆိုတဲ့အချက်တွေကတော့ပညာပေးမှုတွေကျွန်တော်လုပ်နေတယ်လုပ်နေတော့ကျွန်တော်တို့ဒီ Facebook page တွေအားလည်းလုပ်တယ်ဒီဝန်ကြီးဌာနဒီ website တွေအားလည်းဒီသတင်းတွေကဟိုကျွန်တော်ဒီသတင်းချက်လက်တွေပေါ့တည်တည်တည်တိုက်တာတွေကျွန်တော်တို့ဒါထုတ်ဖို့ပြောနေတာရှိတာပေါ့နော်အဲ့တော့ဒီခုနအခုကျွန်တော်တို့ဒီကြောက်နိုင်တဲ့ဒီမုန်တိုင်းနဲ့ပတ်သက်တာမျိုးဟာဆိုရင်တော့ဒီမြန်မာကန်ယူရက်နဲ့ဆက်ဆက်ဒေတာတွေမှာဒီလေပြင်းတိုက်ခတ်တာတွေမုန်တိုင်းကြတာတွေခုနပြောခဲ့သလိုရနိုင်တာမို့လို့ဟိုခိုင်ခန့်မှုမရှိတဲ့နေအိမ်တွေကတော့ဟိုခိတ္တရှောင်တိန်တာမျိုးပေါ့နော်ဟိုခိုင်ခန့်အောင်ပြန်လှည့်ပြီးတော့တုံ့နှောင်တာမျိုးဒါကတော့အခြေခံပေါ့ကျွန်တော်ဒါတောက်လျှောက်လဲတယ်တော့ဒါအသိပေးနေတဲ့ကိစ္စပါနောက်တစ်ခုကတော့ကမ်းမနဲ့တောင်ကုန်းတွေနီးမှာနေထိုင်တဲ့သူတွေနေနေရတော့ကုန်းမြင့်တဲ့နေရာကိုခိတ္တပြောင်းရွှေ့နေထိုင်တာမျိုးပေါ့ဒါအမှန်အရေးကြီးတယ်ပေါ့နော်နောက်ကနေရာကွက်ကြားဟိုမိုးကြီးတယ်ဟိုဒီမုန်တိုင်းရောက်လို့နေရာကွက်ပြောမိုးကြီးတဲ့ကြောင့်ဒီမိုးကြီးတဲ့အချိန်ရောက်ကမ်းတွေပြိုနိုင်တယ်မြေတွေပြိုနိုင်တယ်ဒါလည်းဒီအတွေ့အကြုံတွေလည်းပြည်သူတွေကသိထားပြီးသားကြားပြီးသားတွေရှိရတဲ့အတွက်အဲ့လိုမျိုးမြေပြိုကမ်းပြိုမှုအန္တရာယ်ကိုတော့အထူးသတိပြုတင်တယ်ဒီအသည့်ကိုရှိပြီးတော့နော်အထူးသတိထားပြီးတော့နေတဲ့နယ်လို့ကျွန်တော်အနေနဲ့ပြောလို့ချင်ပါတယ်နောက်ကဒီမုန်တိုင်းရှင်ကြောင့်ဒါပြင်လဲပြင်မှာလှိုင်းကြီးတယ်ဒီရေတက်တယ်ဒါကတော့ဟိုဖြစ်နေကြเนาะဒါဖြစ်တဲ့အတွက်ကြောင့်ဒီငါးဖန်ထွက်တာတို့เนาะဒီပြင်လဲပြင်မှာအလုလုတာတို့ဒီကဟိုကတော့ဒီနေ့ကနေပြီးတော့နောက်နှစ်ရက်ခန့်အတွင်းမှာတော့လုံးဝမပြုတ်လုတင်သေးဘူးလို့ကျွန်တော်အနေနဲ့ဒါဟိုတိုက်တွန်းချင်တာပေါ့เนาะဆိုတော့ဟိုဒီဟာတော့ဒါလက်တလောဟိုတကယ်ယူဆိုင်တဲ့ကိစ္စလေးတွေဖြစ်ပါတယ်ဟုတ်ကဲ့ပါရှင့်ဝန်ကြီးရှင်ဒီမြန်မာနိုင်ငံမှာဘေးအနေဆိုက်ကလုန်းမုန်တိုင်းကြီးဟာဟိုတိုက်ခတ်ခဲ့မှုပါတယ်။နာဂိဆိုက်ကလုန်းမုန်တိုင်းမှာလူသိန်းချီတေဆုံးခဲ့တဲ့ဖြစ်စဉ်ကလည်းရှိခဲ့ပါတယ်။ဒီလိုမျိုးဖြစ်စဉ်ကိုကြုံခဲ့တဲ့မြန်မာနိုင်ငံအနေနဲ့အခုဆိုက်ကလုန်းမုန်နဲ့ထတ်ကြမယ်ပေါ့နော်။ဒီဟန်ကြီးကျွန်းနဲ့ရခိုင်ဒေသမှာရှိတဲ့ပြည်သူတွေနဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဘာတွေများကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမလဲ။ဒီနေရာမှာလေအရေးကြီးဆုံးကအမြဲတမ်းကြုံတွေ့နိုင်ရတဲ့ကိစ္စကတော့ပြည်သူတွေအနေနဲ့ဒီဟိုမုန်တိုင်းအန္တရာယ်ကိုဟိုတိထားရမယ်သတိထားရမယ်ဒါပေမဲ့အထိတ်တလန့်ဖြစ်အောင်ရည်ရွယ်ချက်နဲ့လှုပ်ဆောင်တဲ့ကောလာဟလသတင်းကိုလည်းသတိပြုရမယ်ဆိုတဲ့အချက်ကအရေးကြီးပါတယ်ဒီချိန်ကမှာဒါမျိုးလဲကြုံတွေ့ခဲ့ဘူးပါတယ်အဲ့တော့ပညာရှင်တွေကထုတ်ပြန်ထားတဲ့ခန့်မှန်းချက်တွေနောက်ဒီပညာရှင်တွေထုတ်ပြန်ထားတဲ့မိုးလေဝသနဲ့ပတ်သက်တဲ့အကြံပြုချက်တွေနော်ဒါတွေကိုတော့ဂယုတစိုက်မျက်ခြေမပြတ်နဲ့လေ့လာနေဖို့လိုတယ်လို့ဆိုတော့ကျွန်တော်တို့ Radio NUG အနေနဲ့လည်းဒါထုတ်ပြန်နေကြတာရှိတယ်။နောက်ကျွန်တော်ခုနပြောသလို Facebook page တို့ web page တို့ကလည်းဒါထုတ်ပြန်နေကြရရှိတယ်ဆိုတော့ပြည်သူတွေအနေနဲ့ဒါကိုသတိထားသင့်တယ်။ကောလာဟလသတင်းတွေကိုတော့သတိပြုပါလို့ကျွန်တော်ထပ်ပြီးတော့ဟိုသတိပေးချင်ပါတယ်ခင်ဗျ။ဝန်ကြီးချင်းမြန်မာနိုင်ငံမှာအခုဆိုရင်စစ်အာဏာသိမ်းမှုဖြစ်ပေါ်တဲ့အတွက်ကြောင့်ပြည်သူတွေဟာဘေးဒုက္ခအများစွာကိုသူတို့ကခံစားနေရတယ်ဒီအချိန်မှာတဘာဘေးရန်နေဖြစ်တဲ့ဒီဆိုက်ကလုန်းမုန်တိုင်းကဝင်လာမှလည်းဖြစ်နေပါတယ်အဲ့တော့ခါကျတော့သူတို့မှာအဲ
ဒုက္ခတွေကအဆင့်ကအဆင့်ကဖြစ်နေပါတယ်။ဒီတော့ဒီဘေးဒုက္ခဆိုစိုက်ကလုန်းမုန်တိုင်းခံရမယ့်ဒေသကပြည်သူတွေကိုရောတနိုင်ငံလုံးကပြည်သူတွေရောဝန်ကြီးအနေနဲ့ NUG အစိုးရကိုစားပေါ့နော်။ဘယ်လိုစကားတွေများမှတ်ကြားကြမှာတလဲ။အဓိကတော့လေဒီခုနပြောတဲ့ဟိုဘောနော်ကျွန်တော်တို့ဒီထုတ်ပြန်ချက်တွေကိုတည်တည်ချာချာလေ့လာဖို့ပေါ့နော်ဥပမာနေရာကွက်ပြီးတော့ငိုကြီးတယ်ငိုတဲ့လေပြင်းချနိုင်တယ်အဲကြောင့်တချို့နေရာတွေမှာရေကြီးမယ်ဒီအန်ရေတွေရှိတဲ့အတွက်ကြောင့်မြေနှိမ်ပိုင်းမှာနေတဲ့လူတွေနေရတော့အရေးကြီးတဲ့ပစ္စည်းတွေကိုရေလွတ်တဲ့အမြင့်နေမှာကြိုတင်ပြီးတော့ရွှေ့ထားကြဖို့ပေါ့နော်အနေနီးမှာတစ်ပင်ကြီးတွေဟိုရှိတယ်ဆိုရင်ဒီတစ်ကိုင်းတွေဓာတ်ကြိုးတွေရှိရင်လည်းဒါရှင်းလင်းထားဖို့လိုတယ်ဘာကြောင့်လဲဒီကနေပြီးတော့နောက်ဆက်တွဲအန်ရေတွေအများကြီးရှိတယ်ပေါ့နော်အော်လက်ရှိအနေထားရတော့နေနေခိုင်ခန့်အောင်ပြင်ဆင်ဖို့ခက်ခဲနိုင်တာပေါ့နော်ဒီလက်ရှိအခြေအနေထားရတော့ဒါကြောင့်မလို့ဒီကနေ့နောက်ပတ်2ရက်ကိုတော့ခိုင်ခန့်တဲ့အဆောက်အဦတွေမှာခိတ္တပြောင်းရွှေ့နေထိုင်တာတွေဒါတွေကိုအသည့်သတိအနေနဲ့အဲဆိုတာတော့အမြဲတမ်းအရေးကြီးတယ်အဓိကကတော့ပြည်သူအချင်းချင်းအပြန်အလှန်ကူညီရိုင်းပင်းဖို့ဒီအချိန်မှာအလွန်အရေးကြီးပါတယ်ဟိုဘာဖြစ်လို့လဲဆိုတော့ရရွတ်ဒေသလိုက်မုန်တိုင်းပြီးကြိုတင်ပြင်ဆင်ရေးနဲ့တုံ့ပြန်ရေးလုပ်ငန်းတွေကိုဟိုဆောင်ရွက်ထားတာဆိုပေမဲ့အခြေအနေရရကြောင့်เนาะတကယ်ကိုထိထိရရောက်လုတ်ကိုက်နိုင်ဖို့ဆိုတာကဟိုပူးပေါင်းဆောင်ရွက်မှုအရေးကြီးတယ်ပေါ့နော်ဒါအတွက်ကြောင့်မလို့သိလဲသိမယ်ပူးပေါင်းလဲဆောင်ရွက်ကြဖို့ဟိုလိုတယ်လို့ဒါကျွန်တော်အနေနဲ့ဒါတိုက်တွန်းညင်တယ်ဒါအချက်ကတော့အရေးကြီးတယ်လို့ဆိုချင်ပါတယ်ခင်ဗျ။နောက်တစ်ချက်ကတော့ဗောနော်ဒီကျွန်တော်တို့ဟိုဒီဝန်ကြီးဌာနအနေနဲ့ပေါ်ဆက်ပြီးတော့ဟိုပြည်တွင်းပြည်ပမိုးလေဝသပညာရှင်တွေရဲ့ဤပညာအကူအညီတွေနဲ့ပတ်သက်ပြီးအကူအညီတွေကိုရယူပြီးတော့ဗောနော်မုန်တိုင်းနဲ့ပတ်သက်တဲ့တတိပေးပညာချက်တွေကိုအချိန်နဲ့မြတ်ကျွန်တော်တို့တပြေးညီထုတ်ပြန်သွားမှာဖြစ်တယ်ဆိုတာကိုလည်းပြည်သူကိုပြောချင်ပါတယ်။နောက်တော့ PPTV NUG Radio ဒီအစီအစဉ်တွေကလည်းဖန်ယူနားထောင်နိုင်ပါတယ်လို့ဆိုလိုတာကတော့သိအောင်လုပ်ထားပါ။နောက်ပြီးရင်တတိနဲ့နေပါနောက်ပြီးတော့ညီညွတ်ညွတ်ဥပပေါင်းဆောင်ရွက်မှုနဲ့လက်တွေ့ဟိုဒီမုန်တိုင်းပြည်ကနေကြုံလွန်နိုင်ပါတယ်လို့ကျွန်တော်အနေနဲ့တိုက်တွန်းလိုသလိုဆုလက်တောင်းပါတယ်ခင်ဗျ။ဟုတ်ကဲ့ပါရှင့်အခုလိုမျိုးပြည့်ပြည့်စုံစုံဖြေကြပေးတဲ့အတွက်ဝန်ကြီးကျေးဇူးများတင်ပါတယ်ရှင့်။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါရှင့်။